Chanchin Lotha Rego, Chicken Lokala Zabian, Talago, which at the town to Bebo, Siduno, Myama Fashion, Techo Sayunga, Lotama Liajo, Sayone Mabe, Sanapia Town Sugevare, Sumo Adrin Pipu Tarabashi. Chanchin Lotha Rego, Talago, Lokala Zamipin, which at the town to Bebo, Liza Mune, Bibrama Side, Siduno, Myama Fashion, Techo Sayunga, Lotamariga, Sanawailan Sato Yaga, Sayon Tuma, Ejanwa, Sana Porto Town Sugevare. Design Lutaria, Chicken Laza, the ancient town of Yashi Nevi, the Nepira Lutarigo, Laza Tobebu Town Sujarava, the Joseph Galutaria, any Niaurine, Kanzi Nide with Simji, Laza Tobebu, Longangu Negabe Town Sugarava. In Maria Yabanque, Lotomari, Aloma, the Alchinsi, Yabanque, Queen, Lotan Nijibo, Lotan Nijibi, don't be the Lotomari Dogon, Yaruan Nijia, Town Surabono. On Yaru Lotomari, Aloma, Lotomari, Sanaro, the Lao, Lazin, the Taumono, Drunin, Binainaro. ဟိုခုနှစ်ထောင်ပေါ့ဒီပေါ်မှာမူတည်ပြီးတော့ညီမတို့လောက်သမားတွေကဆက်ပြီးတော့တောင်းဆိုတယ်ပေါ့ဒီသူတို့ပေးတဲ့အမောက်မာဟိုပေါ့နော်ဟိုစင်တဲ့မှုမရှိသေးတဲ့အတွက်ပေါ့နော်ညီမတို့ဟိုလိုချင်တဲ့ပမာဏမရသေးတဲ့အတွက်ဒါကိုလိုချင်တဲ့ပမာဏရအောင်လို့ညှိနှိုင်းပြီးတော့တောင်းဆိုနေတာပေါ့ လောက်သမားတွေအနေနဲ့တလောက်ကိုတောင်းဝက်တိုးပေးဖို့တောင်းဆိုခဲ့ပြီမဲ့အလို့ရှင်ကခုနှစ်ထောင်တိုးပေးတယ်လို့ဆိုပါတယ် လို့သမားတွေအနေနဲ့တော့အနေဆုံးကြံ့ဝင်တောင်းမရမချင်းတောင်းဆိုတာတွေဆက်လက်လုပ်သွားမယ်လို့ဆိုပါတယ်။ကျမတို့ကတော့ဒါညီညီနဲ့တောင်းဆိုတယ်။ကျမတို့ဒီဟိုပေါ့နော်အလို့ရှင်ဘက်ကိုလည်းကျမတို့ကနစ်နာအောင်လို့ကျမတို့ဟိုကိုထိုးလို့ဆွမ်းအောင်လည်းကျမတို့ကရှော့ချတာမဟုတ်ဘူး။ကျမတို့တောင်းဆိုနေတယ်ဆိုတာသိအောင်လောက်လေးပဲကျမတို့ကနေပြီးတရားဟာကိုဝတ်ဆင်နေပေါ့။ဒါကိုလည်းဟိုဒါလို့သမ
အစမပြေတာကြောင့်ခုလိုလုံသမားတွေစုပြီးတောင်းဆိုတာဖြစ်တယ်လို့ဆိုပါတယ်နေဆုံးတလောက်ကိုငွေကြက်တသောင်းမပေးရင်လှုပ်ရှင်လှုပ်သမားညီနိုင်ထံပြေးရုံကိုတိုင်ကြတာတွေလှုပ်သွားမယ်လို့လှုပ်သမားတွေကဆိုပါတယ်စီဒူနိုမြန်မာဖက်ရှင်အထက်ကျုပ်ဆက်ယူမှာလှုပ်သမားပေါင်း600လောက်ရှိပြီးလာတော့တိုးပေးဖို့ကိုပြီးခဲ့တဲ့နိုဝင်ဘာလကစတင်တောင်းဆိုခဲ့ကြတာပါကျွန်တော်ဆုမှုအောင်ပါအင်္ဂါစီဝိုင်းရစီမပြေဘူး